ားလုံးပဲမင်္ဂလာပါဂျေလေးကကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်မိတ်ဆွေများကိုမော်စီစာတဲပြာကျော်လို့ထင်ရတယ်ပေါ့နော်အဲ့တော့တေးတော့မတေးချပါဘူးအဲ့တော့အဲ့ကြောင်လေးကိုကျွန်တော်မိတ်ဆွေများကိုကျွန်တော်ဖြတ်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီကြောင်လေးကတော့ကျွန်တော်တို့ရေမစေးရနေပြီးတော့မှသူ73သိန်းနဲ့ဝယ်ထားတဲ့ကြောင်ပါအဲ့တော့အဲ့ဒီကနေပြီးတော့မှကျွန်တော်မန်လီဝိုင်းနဲ့ကိုကျွန်တော်တိုက်တဲ့အခါမှာသိန်း80အထိရောက်ပါတယ်နောက်ပြန်ပြန်တိုက်တော့လဲ60 80ကတော့လက်တန်းပေးနေတဲ့အနေအထားဖြစ်ပါတယ်အဲ့တော့ဒီကြောင်လေးကိုကျွန်တော်မိတ်ဆွေများအခုကတော့ခံမှန်းထားတဲ့ဈေးမရောက်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဖြတ်ပြသွားမှာဖြစ်ပါတယ်โอเคကြောက်တစ်ခုအောင်မလားရှုံးမလားဘယ်လိုဖြစ်သွားမလဲဆိုတာကျွန်တော်မိတ်ဆွေများကြည့်လိုက်အောင်ပါအဲ့တော့ကျွန်တော်ဒါမီနဲ့ထူးကြည့်တဲ့အနေအထားအရဆိုရင်တော့ကြောက်ကအဲဒီနေရာတွေမှာဆိုရင်ကျွန်တော်မိတ်ဆွေများမီထူးပေါက်တယ်ဒါပေမဲ့အရန်ကြီးကြောင်မျိုးကောင်းတဲ့အနေအထားတော့မတွေ့ရပါဘူးအဲ့တော့တချို့နေရာလေးတွေတော့အဲကြောင်မျိုးအရန်ကောင်းတဲ့နေရာလေးတွေတော့ရှိတာပါเนาะโอเคအဲ့တော့ဒီနေရာတွေကတော့ကျွန်တော်ထောက်ကြည့်တဲ့လောက်ကတော့ဒီမှာเนาะအဲမရှိပါဘူးကြောင်မျိုးတန်းမစိုးရုံအနေထားမျိုးပါပဲအဲ့တော့ကြောက်အသားတန်းနေနေဆိုရင်လည်းခါးတန်းပါပဲအဲဒီနေရာလေးဆိုရင်ကျွန်တော်မိတ်ဆွေများတို့မှာเนาะတားကြီးမပေါ့ဘူးတိတ်ပြီးတော့မပေါ့ဘူးပေါ့เนาะအဲ့တော့အဲတကယ်တမ်းမီထူးကောင်းကောင်းပေါက်တာဆိုလို့ဒါကျွန်တော်ဒီနေရာလေးပေါ့เนาะအဒီနေရာလေးကတော့ကျွန်တော်မိတ်ဆွေများတို့မှာမြင်တဲ့အတိုင်းပဲမီထူးပေါက်အားကောင်းတယ်လင်းအားကောင်းတယ်ပေါ့เนาะအဲ့တော့ဒီနေရာလေးတစ်ခွက်လောက်ပဲဖြစ်နေတာပေါ့เนาะအဲအဲ့လိုအနေထားမျိုးဖြစ်တဲ့ခါကျပြောရရင်တော့ကျောင်းမျိုးမညီတာပေါ့အဲ့တော့မညီတဲ့အနေအထားနဲ့အဲဖြစ်တဲ့အတွက်ကြောင့်ရယ်ပြီးတော့ကြောက်သားကလည်းကျွန်တော်တို့ကလက်ကောက်ကလွယ်လို့ကြံတဲ့ဟာကျွန်တော်ခေါင်းစရာမရှိဘူးပေါ့နော်အဲ့တော့သူ့ရဲ့အသားတန်းအဆင်ကအဲ့တော့ကျွန်တော်တို့ကအချက်လည်းမရနိုင်ဘူးအတစ်လက်ရလည်းမရနိုင်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကဗတိရယ်လက်ကောက်ရယ်အဲ့ဒီနှစ်ချက်ပဲကျွန်တော်တို့ကခေါင်းစရာရှိတာပေါ့နော်အဲ့တော့အဲ့ဒါဆိုတော့ကျွန်တော်တို့ဒီကြောက်လေးကိုဒါကျွန်တော်မရှိနေတော့ကျွန်တော်အခုနန်းဆွဲပြီးတော့ဖြတ်ပြပြီးတော့မှဖြစ်ပါတယ်ကြည့်လိုက်ရအောင်ပါအဲ့တော့ဒါကတော့ကျွန်တော်မရှိနေတာဒါအနာပေါ့နော်အနာလဲအနာကြောင်ဖြစ်တယ်ပြီးတော့ကျွန်တော်တို့ခါလဲနန်းတဲ့နန်းပုံစံမျိုးတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒါအလဲတဲ့ရနေပြီးတော့ကျွန်တော်နန်းဆွဲတာပါโอเคအဲ့နန်းဆွဲပြီးတော့ကျွန်တော်မရှင်းပြဖြတ်ကြည့်ပြီးတော့မှကျွန်တော်တို့အပြောင်းလဲလေးကိုကြည့်လိုက်ရအောင်ပါရှင်ခုံစရာနန်းကတော့စပါပြီဘယ်လိုဖြစ်လာမလဲအဲ့တော့ကျွန်တော်သိရပါမယ်နော်အဲ့တော့ဘာလဲဟာကလားဟင်လားဆိုတာကဲကျဆန်တော့တပါပြီ။ကဲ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 ဖြတ်ပြီးဆိုတော့ကျွန်တော်မိတ်ဆွေများကြည်လိုက်ကြရအောင်နော်။အဲ့တော့ရှင်ခုံစရာနန်းလား။ဟာလား။ဟင်လား။ဖြည်းဖြည်းချင်းလေး။ဖြည်းဖြည်းချင်းလေး။ဖြည်းဖြည်းချင်းလေး။အသားတော့ဟာအသားတော့စိတ်တိုင်းမကြသေးဘူး။အဲကြောင်မျိုးကတော့ညော့တယ်ဗျာကျွန်တော်မိတ်ဆွေများ။ကဲကွာ။ကဲလေရောကွာတွားပြီးကြောက်တော့လက်ကောက်လည်းမရတော့ဘူးဟာဟာကြောက်ကလစ်လိုက်လားပတိကြတော့လည်းကြောင်မျိုးတန်းကမရတော့ပတိကြတော့လည်းကောင်းကောင်းမလှဘူးသေးပြီဆရာဆင်ငွေကိုမရတော့သေးပြီကဲအဲ့တော့ကျွန်တော်မိတ်ဆွေများကြီးကြောက်ဆိုတာလည်းဒီခုတော့ရရကြောက်ဖြစ်သွားပြီပေါ့ဗျာအဲ့တော့ကျွန်တော်မြင်လာကတော့ကြောက်ကတော့သိမ်းပိုင်းကြောက်လို့ပဲမြင်ပါတော့တယ်အဲ့တော့ကြောက်ဆိုတာတော့ဒီလိုပါပဲဖြစ်တတ်ပါတယ်เนาะโอเคအဲ့တော့ကျွန်တော်မိတ်ဆွေများကြီးဒီကြောက်ကတော့လုံးဝကိုလစ်တာပါအဲ့တော့ပေးနေတဲ့ဈေးတန်းကြီးနဲ့တခြားစီကိုအနေထားမျိုးကိုဖြစ်သွားတာပါဒါပါပဲခေါင်းကြောက်ဆိုတာတော့ဒါမျိုးပါပဲโอเคပါကြောက်ကတော့ဆုံရှုံနစ်နာမှုတော့အများကြီးဖြစ်သွားပါတယ်အဲ့တော့ကြောက်ဆိုတာတော့ခေါင်းကြောက်ဆိုတာတော့ဒီလိုပါပဲဒါမျိုးလေးကိုသိထားရင်ကြောက်တလုံးကိုတွေးတာ ਨੇ ဖြတ်တဲ့မဖြတ်တဲ့ကျွန်တော်မိတ်ဆွေများစဉ်စားဆင်ခြင်နိုင်မှာဖြစ်ပါတယ်ဂျေးလေးကိုအားပေးရတဲ့ကျေးဇူးပါ